ETF investing suraga rostock sequence ma lu tong mya de invest lou ni taku phit par de index ETF twi ma invest lou chin ne investing ma aung myin nai ma de di ni ga lu rai ne le tin taw pi lo lwe ku de pongsan le phit par de index ETF ka pongman a myan ya nai pi ye shi ma te cha paw ji bwa sei nai ne investment pongsan phit par de di video de ma ETF sura ba le index sura ba le blo invest lou ma le ETF investing နဲ့ဘလို့ကြီးပွားအောင်လုပ်မလဲဆိုတဲ့အကြောင်းတွေကိုဝင်မြတင်ဆက်ပေးချင်ပါတယ်။မင်္ဂလာပါ Good Life Investing Channel ကနေကြိုဆိုလိုက်ပါရစေ။ဒီ channel ကနေပြီးတော့မှ personal finance ဆိုတဲ့ကိုယ်ပိုင်ဘဝငွေကြေးတုတ်တက်ရေးနည်းလမ်းများ stock sequence မှာရင်းနှီးမြှုပ်နှံခြင်းတွေအခြေခံများကိုဝင်မြတင်ဆက်ပေးနေတာဖြစ်ပါတယ်။ဒီလိုအကြောင်းအရာတွေကိုစိတ်ဝင်စားရဆိုလို့ရှိရင် channel ကို subscribe လုပ်ပြီး like ပါလေ့လာဖို့ဖိတ်ခေါ်ပါရယ် like ကိုနှိပ်ပြီး channel ကိုအားပေးနိုင်ပါတယ်ဘေးနားက notify bell လေးကိုတည်ထားရဆိုရင်လည်း video အသစ်တင်တဲ့အခါတိုင်းသိရမှာပါ ETF investing အကြောင်းမစခင်မှာ like လေးတစ်ချက်နှိပ်ပေးပါဦးနော် ETF ဆိုတာဘာလဲ ETF ဆိုတာကတော့ exchange traded fund ကိုအတူကောက်ခေါ်ထားတာဖြစ်ပါတယ် ETF တစ်ခုထဲမှာ stock မျိုးစုံပါဝင်ပါတယ်ETF တွေက stock မျိုးမျိုးပါဝင်တဲ့ခြေနှောင်းနဲ့တူပါတယ်။လက်ရှိဒီကမ္ဘာလုံးမှာ ETF ပေါင်းက 1,954 ခုခန့်ရှိပါတယ်။ယခင်ပေါ့နော် 2,003 ခုနှစ်ခန့်ကဆိုလို့ရှိရင် ETF က 256 ခုသာဒီကမ္ဘာလုံးမှာရှိခဲ့ပါတယ်။ Index ETF, Sector ETF, Income ETF စသဖြင့်အမျိုးမျိုးရှိပြီးတော့မှာ ETF ထဲမှာရင်းနှီးမြှုပ်နှံထားကြတဲ့ငွေပမာဏက 10 trillion dollar အထိကိုရှိပါတယ်။ETF တွေက stock လိုပဲဝယ်လိုက်ရောင်းလိုက်အလွယ်တကူပြုတ်လုံနိုင်တာကြောင့်မို့လို့လူကြိုက်များပါတယ်။ယခင်ကလည်း ETF အကြောင်းတွေကိုတင်ဆက်ပေးထားပါတယ်။လေ့လာကြည့်ရှုနိုင်ပါတယ်။ Index ETF ဆိုတာကတော့ Index ထဲမှာပါတဲ့ stock တွေအားလုံးပါဝင်တဲ့ ETF ဖြစ်ပါတယ်။ Index ဆိုတာကတော့စုပေါင်းတိုင်းတာမှုညွန်ကိန်းဖြစ်ပါတယ်။ American stock ဈေးကွက်မှာအဓိက Index 3ခုရှိပါတယ်။ Standard & Poor's 500, The Dow Jones Industrial Average, The Nasdaq Composite ဆိုပြီးဖြစ်ပါတယ်။နောက်တစ်ခုကလည်း Total Stock Market Index ဆိုပြီးတော့မှ American Stock ဈေးကွက်တစ်ခုလုံးက Stock တွေကိုတိုင်းတာတဲ့ Index တွေရှိပါတယ်။ Mid Cap and Small Cap Index များ Small Beta Index များဆိုပြီးတခြား Index တွေလည်းရှိပါတယ်။ S&P 500 Index ကဆိုလို့ရှိရင် American Stock ဈေးကွက်ကပေါ့နော်အများပြည်သူရောင်းဝယ်လို့ရတဲ့ Stock တွေထဲမှာ Market Cap အကြီးဆုံးလုပ်ငန်းအခု500ရဲ့ Stock တွေကိုတိုင်းတာခြင်းဖြစ်ပါတယ်။ Nasdaq 100 Index ကဆိုလို့ရှိရင် Nasdaq Stock Exchange မှာစည်းရင်းဝင်တဲ့အကြီးဆုံးကုမ္ပဏီအခုတရရဲ့ stock တွေကိုတိုင်းတာခြင်းဖြစ်ပါတယ် S&P 500 ETF ကို invest လုပ်တယ်ဆိုလို့ရှိရင် American က market cap အကြီးဆုံးလုပ်ငန်းအခု500ရဲ့ stock မှာ invest လုပ်ခြင်းဖြစ်ပါတယ် IVV, VOO, SPLG, SPY စတဲ့ ETF တွေကနာမည်ကြီး S&P 500 ETF တွေဖြစ်ပါတယ် IVV, VOO နဲ့ SPLG ကတော့ expense ratio 3.33 ရာခိုင်နှုန်းသာရှိပြီးဈေးသက်သာပါတယ်SPY ကတော့ liquidity အရအလွန်ကောင်းပြီးတော့မှ expense ratio ကတော့ 3.3945 ရာခိုင်နှုန်းနဲ့ fee ကပိုများပါတယ် QQQM QQQ စတဲ့ ETF တွေကတော့နာမည်ကြီး Nasdaq ETF တွေဖြစ်ပါတယ် ETF တွေကို etf.com etfdb.com လို့နေရာတွေမှာရှာဖွေလေ့လာနိုင်ပါတယ် ETF ရှာနေလေ့လာနေတချို့ကိုလည်းအရင်ကတင်ဆက်ပေးတဲ့ ETF video တွေမှာလည်းလေ့လာနိုင်ပါတယ် ETF investor တွေကြောင့်မှာလူကြိုက်များတဲ့ ETF တချို့ကတော့ VOO, VTI, VGT, VUG စတာတွေဖြစ်ပါတယ်။ဒီ ETF တွေကိုသူတို့ရဲ့ portfolio မှာအစိတ်အပိုင်းကြီးကြီးတစ်ခုဖြစ်ပေါ့နော်အခြေခံအောင်ထည့်သွင်းပြီးတည်ဆောက်ကြပါတယ်။ဒီ ETF တွေကို portfolio ရဲ့60ရာခိုင်နှုန်းအထိထည့်သွင်းနိုင်ပါတယ်။ဒေါ်လာ100ရှိရင်60ဘိုးကိုဒီ ETF တွေကိုဝယ်တာဖြစ်ပါတယ်။ portfolio ဆိုတာကတော့ကိုယ့်ရဲ့ investment အားလုံးရဲ့စည်ရင်းချုပ်ဖြစ်ပါတယ်။stock portfolio တခုကို best stock ကိုဘယ်လောက်ရာခိုင်နှုန်းဝယ်ထားလဲဆိုပြီးဖန်တီးကြတာဖြစ်ပါတယ် ETF portfolio ဆိုတာကတော့ ETF တွေကိုပဲ invest လုပ်တဲ့ investor တယောက်ရဲ့ portfolio ဖြစ်ပါတယ် portfolio တည်ဆောက်ရမှာအမျိုးမျိုးရှိနိုင်ပါတယ် value growth income စသဖြင့်ပေါ့နော်ကိုနှစ်သက်တဲ့ investing ပုံစံနဲ့ကိုက်ညီအောင်တည်ဆောက်ကြပါတယ်အခြေခံတဲ့ ETF portfolio တခုမှာဆိုလို့ရှိရင် index ETF growth ETF နဲ့ specific ETF ဆိုပြီးထည့်သွင်းနိုင်ပါတယ်ဥပမာလူတစ်ယောက်က index ETF မှာ60ရာခိုင်နှုန်း growth ETF တွေမှာ30ရာခိုင်နှုန်းနဲ့ speculative ETF တွေမှာ5ရာခိုင်နှုန်းငွေသား5ရာခိုင်နှုန်းဆိုပြီး portfolio ကိုတည်ဆောက်နိုင်ပါတယ်
ဒီနေ့ကအခြေခံတဲ့ portfolio ကိုတည်ဆောက်နေလဲဖြစ်ပါတယ် index etf 60 ရာခိုင်နှုန်းအနေနဲ့ဆိုလို့ရှိရင် voo vdi ivv စတာတွေကိုဝယ်လို့ရတယ် growth etf 30 ရာခိုင်နှုန်းအတွက်ကတော့ vgt bug qqq qqq e စသဖြင့်ဝယ်လို့ရတယ် speculative etf အနေနဲ့ဆိုလို့ရှိရင် 5 ရာခိုင်နှုန်းအဖြစ်နဲ့ tsly mvdy botz idrv စသဖြင့်ဝယ်လို့ရမယ် ငွေသားပေါ့နော် cash 900 ခန်းတုံးကိုလည်းလက်ထက်မှာထားမယ် ဒါကဈေးကျတဲ့အချိန်မှာဝယ်နိုင်မှုဖြစ်ပါတယ် portfolio တစ်ခုရဲ့တန်ဖိုးဟာ ဒေါ်လာ 1000 ရှိတယ်ဆိုလို့ရှိရင် VOO ETF ကို 6000 ပို့ VGT က 3000 တန်ဖိုး TSLY က 900 တန်ဖိုးနဲ့ ငွေသား 900 ဆိုပြီးပုံစံပေါ်လာအောင်တိစောက်ပြီး invest လုပ်နိုင်ပါတယ် ETF တွေကဝယ်လို့ရောင်းလို့လွယ်တယ် ရွေးလို့လွယ်တယ်ရှာလို့အချက်လက်တွေလည်းလွယ်တယ် ပြီးတော့လွယ်လွယ်ကူကူပဲ invest လုပ်လို့ရတယ် ETF တခုထဲမှာ stock ကတခုထဲမှာမဟုတ်ပဲနဲ့ မျိုးစုံပါပိတာဖြစ်သွားကြောင်းမို့လို့နေရာစုံမှာရင်းနှီးမြှုပ်နှံခြင်းဒါရ diversification ကိုလည်း ရှိ ပြီးတော့မှ stock တခုချင်းမှာဖြစ်တဲ့ပေါ့နော် ဆုံးရှုံးနိုင်မှု risk ကိုလည်း ရှောင်ပိတာဖြစ်စေပါတယ် stock တခုထဲမှာပဲ invest လုပ်မယ်ဆိုလို့ရှိရင် သူတည်တနာလောက်ရတာ ရှာဖွေရတာ အချက်လက်တွေလောက်ရတာ တွက်ချက်ရတာတွေ အများကြီးဖြစ်နိုင်ပါတယ် ETF တွေမှာ invest လုပ်ရင်တော့ ဒါတွေကိုမလိုတော့ပါဘူး နောက်ပြီးတော့မှ ETF တွေကို invest လုပ်တယ်ဆိုလို့ရှိရင် ထိုက်တင်တဲ့ပေါ့နော် တင်းတင်းနဲ့အမြတ်ကိုလည်းရပိသားဖြစ်ပါတယ် နောက်ပြီး ETF တစ်ခုဟာ အလွန်ပဲ ဒါပွင့်လင်းမြင်တာမှုရှိတယ် ဒီ ETF တွေမှာဘယ် stock တွေကပါတာလဲ ဘလောက်နှုန်းနဲ့ invest လုပ်တာလဲပေါ့နော် သာသဖြင့် transparency လည်းရှိတယ် နောက်ပြီး ETF ကို issue လုပ်ပြီးတော့ရောင်းချပေးတယ်ပေါ့နော် company တွေဟာဆိုလို့ရှိရင် ဒါအလွန်နာမည်ကြီးတဲ့ပေါ့နော် company ကြီးတွေ ကမ္ဘာထိပ်တန်း company ကြီးတွေဖြစ်တယ် ဒါကြောင့်မို့လို့စိတ်ချရတယ်ပေါ့နော် ပြီးတော့ဒီနာမည်ကြီး ETF တွေဟာဆိုလို့ရှိရင် liquidity ဆိုတဲ့ငွေဖြစ်လွယ်မှုကလည်းအလွန်ကောင်းတယ် ကိုဒေါ်လာတန်းချီဖို့ရှိရင်တော့မှာပေါ့နော် ဒီနေ့ရောင်းနှစ်ဖြန်ငွေဖော်နိုင်တာမျိုးဖြစ်ပါတယ် ဒီ ETF investing ဟာဆိုလို့ရှိရင် stock စကွက်အကြောင်းကိုအလွန်အကျွံနားလဲစရာမလိုပဲနဲ့ လူတိုင်းလဲလွယ်လွယ်ကူကူ invest လုပ်နိုင်တဲ့ပုံစံဖြစ်ပါတယ် နောက်ပြီးတော့ ETF တွေဟာဆိုလို့ရှိရင် ကိုယ့်ရဲ့ portfolio ထဲမှာ lotto po shot အလွန်လုပ်ဖို့လဲလွယ်ပါတယ် ဒါကြောင့်မို့လို့ stock ဈေးကွက်မှာပေါ့နော် စစချင်း invest လုပ်မယ်ဆိုလို့ရှိရင်တော့ အကောင်းဆုံးကတော့ဒီ ETF တွေနဲ့ စချင်းပဲဖြစ်ပါတယ် ETF တွေကို invest လုပ်ပြီးတော့အခြေခံအောင်အရင်လုပ်ပါ နောက်ပိုင်းပေါ့နော် တဖြည်းဖြည်းမှာမှ ကိုယ့်ရဲ့ portfolio ထဲမှာ stock တစ်ခုချင်း invest လုပ်မယ်ဆိုလို့ရှိရင်လဲ ဒေတာလေးလာပြီးနားလည်လောက်ပြီးဆိုတဲ့အချိန်မှာမှ stock တစ်ခုချင်းစီကိုရွေးပြီးတော့မှ invest လုပ်တင်ပါတယ် အခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာတွေကတော့ ETF investing နဲ့ပတ်သက်တဲ့အကြောင်းအရာတွေပဲဖြစ်ပါတယ် သင်က ETF မှာ invest လုပ်နေသလား ETF investing ကိုနည်းလမ်းတစ်ခုအဖြစ်သုံးချမှာလား ကြံပြုချက်များဆွေးနွေးစရာများရှိတယ်ဆိုလို့ရှိရင်လဲ comment မှာဝင်များရေးသားခဲ့ဖို့ဖိတ်ခေါ်ပါတယ် ဒီလို stock ဈေးကွက်မှာပေါ့နော် invest လုပ်ဖို့အတွက် ETF တွေဝယ်ခြင်းနဲ့ဆိုရင်တော့ဒါကအကိုအလွယ်တကူအခုချိန်မှာ investing account trading account တွေကိုဖွင့်လို့ရနေပါပြီ singapore မှာဆိုလို့ရှိရင် momo singapore tiger brokers wibu singapore ပေါ့နော် side trade စသဖြင့်ပေါ့နော် account များကိုအလွယ်တကူပဲဖွင့်နိုင်ပါတယ် အဲ့ဒီလိုအကောင့်တွေကိုဖွင့်တဲ့အခါမှာဆိုလို့ရှိရင်လေ american stock နဲ့ ETF တွေကိုဝယ်တဲ့အခါမှာ commission ကြီးကလုံးဝမပေးရပါဘူး ဒါကြောင့်မို့လို့ဒါ invest လုပ်ဖို့ကအလွန်ပဲဈေးနှုန်းသက်သာပါတယ် invest လုပ်တဲ့နေရာမှာဆိုလို့ရှိရင်လေပေါ့နော် VOO ETF ကလောလောဆယ်မှာ ဒေါ်လာ 400 ကျော်လောက်ဈေးပေါက်နေတယ်ဆိုရင်လေ ကိုက 100 ဘိုးပဲဝယ်ခြင်းနဲ့ဆိုရင်လေဝယ်လို့ရပါတယ် ဒါကို fractional share လို့ခေါ်ပါတယ် ဒါကြောင့်မို့လို့ကိုကကိုယ့်ရဲ့မုံဘိုးတွေအဖြစ်ဖြစ်နည်းနည်းစမ်းကြည့်ခြင်းနဲ့ဆိုလို့ရှိရင်လေ 9 ဒေါ်လာ လောက်ရှိတယ် 10 ဒေါ်လာ လောက်ရှိတယ်ဆိုတာနဲ့ကိုစပြီးစမ်းပြီးတော့ဝယ်ကြည့်လို့ရမှာဖြစ်ပါတယ် အကောင့်ဖွင့်ဖို့လိုအပ်တဲ့ဆိုရင်တော့ description မှာပေးထားတဲ့ link တွေကနေတဆင့်လဲဝင်ရောက်ဖွင့်နေနိုင်ပါတယ် အကောင့်ဖွင့်နည်းတွေကိုလည်းရခင်ကတင်ဆက်ပေးတဲ့ video တွေမှာကြည့်ရှုနားဆက်နိုင်ပါတယ် အကောင့်ဖွင့်နည်းတွေကတော့တစ်ခုနဲ့တစ်ခုဆင်တူပဲဖြစ်ပါတယ် ဒီအကောင့်မှာပေါ့နော် ဒီ app တွေမှာပြထားတဲ့ features တွေကတစ်ခုနဲ့တစ်ခုပေါ့နော် အနည်းငယ်ကွဲပြားနိုင်ပါတယ် update တွေလည်းလောက်တာကြောင့်မို့လို့အရင်တုန်းကပုံစံနဲ့ပေါ့နော်အခုပုံစံမှာမတူတော့တာတွေလည်းရှိနိုင်ပါတယ် ဒါပေမဲ့အခြေခံသုံးတဲ့နည်းကတော့အတူတူပဲဖြစ်ပါတယ် app ကိုဒေါင်းလုဒ်လုပ်အကောင့်ဖွင့်ပြီးတော့မှကိုကဒီ app နဲ့ပေါ့နော်ရင်းနှီးအောင်လည်းလောက်ထားသင့်ပါတယ် နောက်တစ်ခုကတော့အခု momo singapore wibu singapore tiger broker စတာတွေကပေါ့နော် အကောင့်ဖွင့်တဲ့သူတွေကို promotion တွေပေးနေတာတွေရှိပါတယ် အကောင့်ဖွင့်မယ်ဆိုလို့ရှင်လည်းဖြစ်နိုင်ရင်ကိုယ့်အတွက်ပါအမြင်ရအောင်လို့ပေါ့နော် promotion ပေးထားတာတွေကဘာတွေလဲဆိုတော့ကို link လာပြီးတော့မှ promotion တွေလည်းရအောင်ယူနိုင်ပါတယ် အောင်မြင်တဲ့ investor များဖြစ်ကြပါစေ နောက်ထပ်တင်ဆက်ပေးတဲ့ video တွေမှာပြန်ဆောင်ကြပါစို့